အားလုံးမင်္ဂလာပါခင်ဗျာ X Empire ရဲ့စက်တင်ဘာ25ရက်အတွဲ Rider ရဲ့အဖြစ်ကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ Rider ရဲ့အဖြစ်ကိုရရှိသွားခြင်းအားဖြင့်မီလီယံနဲ့ကျတဲ့ point တွေကို free ရဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တဲ့နေရာမှာအသုံးပြုနိုင်ပါတယ် Quiper Hour မြတ်မြတ်ရလေ Airdrop ရရှိတဲ့ခါမှာပုံပုံမြတ်ပြတဲ့ Airdrop ကိုရရှိမှာပဲဖြစ်ပါတယ် Rider ရဲ့အဖြစ်ကိုထည့်ဖို့ Button Navigation မှာရှိတဲ့ Quick ဆိုတဲ့ထဲကိုသွားပါမယ်ဒီ quick ဆိုတဲ့အထက်မှာ quest to do ကိုတွေ့မြင်ရမှာဖြစ်ပြီးတော့ rider of the day ဆိုတာကိုမြင်တွေ့ရမှာပါဒါကိုနိုင်လိုက်သူ့ရဲ့အဖြစ်က pool poon ဆိုပြီးတော့ဖြစ်ပါတယ် pool poon check sr ဆိုတာလေးကိုထပ်မှတ်ပြီးတော့နေပေးလိုက်ပါမှန်သွားခဲ့မယ်ဆိုရင်တော့ 1.7 billion ကိုရရှိမှာပဲဖြစ်ပါတယ်အားလုံးနားလည်မယ်ထင်ပါတယ်နောက်ထပ် video မှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ